င်္ဂလာပါခင်ဗျာဇူလိုင်လ14ရက်နေ့အတွက် The Nation Voice ညနေခင်းသတင်းတွေရဲ့သတင်းကောင်းစင်တွေကိုကျွန်တော်စောဖိုးခွားကပြောပြပေးသွားတော့မှာဖြစ်ပါတယ်ဒီနေ့သတင်းတွေထဲမှာတော့ပြည်တွင်းမှာစံစည်းနှုန်းတွေကြီးမြင့်နေတဲ့ကြားကတိရိလင်္ကာနိုင်ငံကိုစံတန်းချင်းတထောင်လှူဖို့စက်ကောင်စီလှုပ်ဆောင်နေတဲ့သတင်းမြိုင်မြို့နယ်ဒေသခံတွေကတော်လန်ရေးမှအသုံးပြုဖို့သူတို့ပိုင်တဲ့ပစ္စည်းတွေကိုလှူဒန်းတဲ့သတင်းနျူကလ িয়ার စွမ်းအင်ဆိုင်ရာနားလည်မှုစကြွန်လွာရုရှားအစိုးရပိုင်လုပ်ငန်းနဲ့မြန်မာနိုင်ငံတို့လက်မှတ်ရေးထိုးလိုက်တဲ့သတင်းနဲ့စကိုင်းတိုင်းမှာစစ်ကောင်စီကဝေဟင်ကကောမြေပြင်ကပါလက်နက်ကြီးလက်နက်ငယ်တွေနဲ့တိုက်ခိုက်လို့အရက်သားဆစ်ဆောင်ပြည်သူတွေထိခိုက်မှုရှိနေတဲ့သတင်းစတဲ့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ကြမှာဖြစ်ပါတယ်ပထမဆုံးပြောပြပေးမယ့်သတင်းကတော့ပြည်တွင်းမှာစံစိမ်းနှုန်းတွေကြီးမြင့်နေတဲ့အကြောင်းကတိရိလင်္ကာနိုင်ငံကိုစံတန်းချင်းတထောင်လှူဖို့စစ်ကောင်စီလှုပ်ဆောင်နေတဲ့သတင်းကိုကျွန်တော်ကိုထက်ကပြောပြပေးမှာဖြစ်ပါတယ်။အဲ့ဒီလိုလှူဖို့အတွက်ညှိနှိုင်းအစည်းအဝေးကိုမနေ့ကဇူလိုင်လ13ရက်မှာစစ်ကောင်စီလက်အောက်ကစီးပွားကူးသန်းဝန်ကြီးဌာနမှာပြုလုပ်ခဲ့ပြီးတော့အလှူအတွက်ကြီးကြပ်ရေးအဖွဲ့ကိုစစ်ကောင်စီကစီးပွားကူးသန်းဒုဝန်ကြီးဦးညွန့်အောင်ကဥဆောင်မှာဖြစ်တယ်လို့သိရပါတယ်။လှူရတဲ့အကြောင်းပြချက်ကတော့စီးပွားရေးနဲ့နိုင်ငံရေးအကျယ်တဲတွေဖြစ်နေတဲ့တိရိလင်္ကာနိုင်ငံကိုလူသားချင်းစာနာမှုခေါင်းစဉ်အောက်ကနေနိုင်ငံတော်ရန်မုံငွေတဲကလှူဒန်းမှာလို့ဆိုပါတယ်။လက်ရှိမြန်မာနိုင်ငံအတွင်းမှာစံစည်းနှုန်းတွေဟာရခိုင်6လကထက်တရိပ်ရိပ်တက်လာနေပါတယ်။လွန်ခဲ့တဲ့6လကစံညန်းတိတ်ကိုကျက်2000ခွဲလောက်နဲ့ရပေမဲ့ယခုအခါ3000ကျော်လောက်အထိဈေးတက်နေပြီးအလေအလက်တန်းစားကြက်4000ခွဲတန်းတဲ့အိတ်ဟာအခုဆိုရင်ကြက်5400လောက်အထိဈေးတက်နေတယ်လို့စံရောင်းဝယ်ရေးလုပ်ငန်းလုပ်ကင်သူတွေကပြောပါတယ်။ပြီးခဲ့တဲ့လပိုင်းမှာမြန်မာနိုင်ငံဆိုင်ရာတိရိလင်္ကာတန်မတ်ဟာသူ့ရဲ့တန်တမန်ခန့်အပ်လော်ကိုစစ်ကောင်းဆောင်ကိုပေးအပ်ခဲ့ပြီးမြန်မာကတိရိလင်္ကာကိုအကူအညီတွေပေးဖို့အရေးဆွေးနွေးခဲ့တယ်လို့အဲ့ဒီတုန်းကစစ်ကောင်စီဘက်ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။မကွေးတိုင်းမြိုင်မြို့နယ်အခြေစိုက်ဂလုံပြည်သူ့ကာကွယ်ရေးတပ်ဖွဲ့MGPDF ကိုတော်လိုင်းရဲ့အတွက်လိုအပ်တဲ့နေရာမှာထူခွဲရောင်းချအသုံးပြုဖို့ဆိုပြီးလက်စွပ်တကွင်းငကတ်တရံနဲ့ဆိုင်ငယ်တစည်းကိုဒေသခံပြည်သူတွေကလာရောက်လှူဒန်းပေးသွားခဲ့တယ်လို့သိရပါတယ်။ MGPDF အဖွဲ့ဟာ NUG ရဲ့အထောက်ပံ့မရသလိုပြည်ရင်းပြည်ပထောက်ပို့အဖွဲ့အစည်းကြီးတွေရဲ့ထောက်ပံ့မှုတွေကိုလည်းမရရှိတာကြောင့်ရေရှည်ရက်တီဖို့နဲ့တိုက်ပွဲတွေကိုအချိန်အဟုန်မြင့်ပြီးတိုက်ခိုက်ဖို့လက်နက်ခဲယမ်းတွေဝယ်ယူဖို့အရေးကြီးလိုအပ်နေတယ်လို့လည်းသိရပါတယ်။ MGPDF ဟာNUG အစိုးရကဒီဒေးကြေညာပြီးနောက်နေမှာပဲရက်ရွာကာကွယ်ရေးအဖွဲ့ကိုဖွဲ့စည်းနိုင်ခဲ့တာဖြစ်ပြီးဖွဲ့စည်းစဉ်ကရက်ရွာကာကွယ်ရေးအနေနဲ့ဖွဲ့စည်းခဲ့ပေမဲ့အဖွဲ့ထဲမှာရှိတဲ့လူတွေရဲ့တော်လှန်ရေးစိတ်အားထက်သန်မှုရဲ့ဖက်ဆစ်စစ်တပ်ရဲ့လုပ်ရက်တွေကိုယုံရှာမုန်းတီးမှုတွေကြောင့်ဖက်ဆစ်စစ်တပ်ကိုအမြင့်ပြတ်သည့်အထိခြေမုံးမှန်အဖွဲ့တစ်ခုဖြစ်လာခဲ့တယ်လို့သိရပါတယ်ခင်ဗျာပခုတ်ကူမြို့နယ်တဲကစစ်ကောင်စီလက်ပါစီတအုပ်ကိုဖမ်းဆီးစစ်ဆေးရမှာထွက်ပြေးတဲ့အတွက်ပြစ်ခတ်ရှင်းလင်းခဲ့ရတယ်လို့ပခုတ်ကူမျိုးပြပြောက်ကြတဲ့ Young for UG ကဒီနေ့ထုတ်ပြန်ပါတယ်။မနေ့ကညနေပိုင်းမှာပခုတ်ကူမျိုးနဲ့မြောက်လူကန်ကျေးရွာကစစ်ကောင်စီရဲ့လက်ပါစီရွာလူမိုင်းလို့ဆိုတဲ့ကိုတန်းစော်ဦးကိုစစ်စေးရိတ်ဂိတ်ကအပြင်လမ်းမှာစောင့်ဖမ်းခဲ့တာဖြစ်ပြီးကျိုးနဲ့တုတ်ပြီးစစ်စေးနေတာကိုခုခံထွက်ပြေးတာကြောင့်ပြစ်ခတ်ခဲ့ရတာလို့ဆိုပါတယ်။စစ်စေးချက်အရာသူတို့အနေနဲ့စစ်စေးရိတ်ဂိတ်မှာလှုပ်အားပေးရင်တနေ့ကိုကြက်9000ရပြီးပြူစောဒီခေါင်းဆောင်ကိုချစ်ထွေးရဲ့ခိုင်းစင်မှုနဲ့လောက်ကင်နေတာလို့ဆိုပါတယ်။ကိုတန်းဆောင်ဦးနဲ့ကိုချစ်ထွေးတို့ရဲ့သတင်းပေးတိုင်ကြားမှုကြောင့်ပြည်သူများဖမ်းဆီးခံရတဲ့ဖြစ်စဉ်နှစ်ခုထက်မနည်းရှိခဲ့တာဖြစ်ပြီးပြည်သူကိုဒုက္ခပေးလာမယ်ဆိုရင်တော့ Young for UG အနေနဲ့ထိုက်တဲ့နဲ့အရေးယူမှုတွေပြုလုပ်ရမှာဖြစ်ခါနေထိုင်စားတောက်ရေးခက်ခဲလို့လက်ပါစီလုပ်နေရတာဆိုရင်လေသူတို့အနေနဲ့ခေါ်ယူဆောင်ရှောက်ထားမယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။ဆက်လက်ပြောပြပေးမယ့်သတင်းကတော့မန္တလေးတိုင်းကုမဲမြို့ရန်ကုန်မန္တလေးလမ်းပိုင်းတနေရာမှာအရက်ဝတ်နဲ့လာတဲ့စစ်ကောင်စီလက်အောက်ခံရဲတအုပ်ကိုပြစ်ခတ်ရှင်းလင်းခဲ့တယ်လို့ကြောက်စဲခရိုင်ကာကွယ်ရေးတပ်ဖွဲ့ကဒီကနေ့ဇူလိုင်လ14ရက်မှာထုတ်ပြန်ပါတယ်။ဒီကနေ့မနက်9:15မိနစ်လောက်ကရန်ကုန်မန္တလေးလမ်းမှာဆိုင်ကယ်နဲ့သွားလာနေတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်ရဲတအုပ်ကိုပြစ်ခတ်ရှင်းလင်းခဲ့ရလို့ဆိုပါတယ်။တိုက်ခိုက်မှုကိုတော့ကြောက်စဲခရိုင်ကာကွယ်ရေးတပ်ဖွဲ့ KDDF ဘာမတီပြည်ပဒဖန် Force နဲ့အာဘန်ဂရီလာဖို့စ်ကူမဲတို့ပူပေါင်းမဟာမိတ်အဖွဲ့မှရှင်းလင်းတုတ်တင်ခဲ့ရလို့ဖော်ပြပါရခင်ဗျာ
สกายไนบะมาวมิ่วเนตองไบมาสุไลละ12ยะเน73ยะเนดุมาไตปวยผิดเคบีสึกกองซีกะอเนซง5อูติซงเกเรโลบะมาวรีโวลูชั่นกะพอปะบาระบะมาวตองไบควอเตอร์ยัวมาสุไลละ12ยะกะสึกกองซีตะเนกะฉินลุ่ลเลยีตะมะรอ KIA ปิดุกากวยีตะ PDF ปูปองตะพั่วรุยินไซไตปวยผิดบัวเคบีสึกกองซีตะกะ5อูติซงเกเรโลซูบาระสุไลละ73ยะกะเลတယူးရွာအနီတက်ကဲတော်မှာတိုက်ပွဲထပ်ဖြစ်ခဲ့ပြီးစက်ကောင်စီတပ်ရဲ့တေဆုံးထိခိုက်မှုအခြေအနေကိုမသိရသေးကြောင်းဖော်ပြထားပါတယ်ခင်ဗျာညအချိန်မူယူတောက်စားပြီးငစုံငမြလမ်းအတိုင်းကားမောင်းလာတဲ့စက်ကောင်စီတပ်သားတွေကိုဇူလိုင်12ရက်နေ့ကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးတေဆုံးမှုတွေရှိနိုင်တယ်လို့မြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနှင့်လုံခြုံရေးအဖွဲ့ CDSOM ကမနေ့ညမှာထုတ်ပြန်လာပါတယ်ဇူလိုင်12ရက်နေ့ကငစုံငမြလမ်းအတိုင်းမူယူတောက်စားပြီးမောင်းနှင်လာတဲ့မတ်တူးအဖြူရောင်ကားနဲ့ Honda Fit ခဲရောင်ကားတစ်စီးကိုတကြင်ကျွေးရွာနဲ့နှက်ကြီးကျွေးရွာကြားအရောက်မှာမဟာမိတ်ညီနောင်အဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်ကောင်စီဘက်ကလည်းပြန်လည်ပစ်ခတ်မှုတွေရှိခဲ့တယ်လို့သိရပါဗါး။အဲ့ဒီတိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သားအများပြားထိခိုက်ဒဏ်ရာရခဲ့ပြီးအသေးအဆုံးကိုတော့ဆက်လက်ဆုံးဆန်းနေဆဲဖြစ်တယ်လို့သိရပါဗါးခင်ဗျာ။နိုင်ငံတကာသတင်းတွေအနေနဲ့ကတော့နျူကလ িয়ার စွမ်းအင်ဆိုင်ရာနားလည်မှုစာချုပ်လားရုရှားအစိုးရပိုင်လုပ်ငန်းနဲ့မြန်မာနိုင်ငံတို့လက်မှတ်ရေးထိုးတဲ့သတင်းကိုပြောပြပေးခြင်းပါတယ်နျူကလ িয়ার စွမ်းအင်လုပ်ငန်းအတွက်လက်ကျင့်မှုတွေနဲ့အကြီးချင်းမြင့်တင်ရေးကဏ္ဍတွေမှာပူးပေါင်းဆောင်ရွက်ဖို့နဲ့မြန်မာနိုင်ငံသားတွေကြားနျူကလ িয়ার စွမ်းအင်အပေါ်အကောင်းမြင်လာရေးဆောင်ရွက်ဖို့ရုရှားနိုင်ငံပိုင်နျူကလ িয়ার စွမ်းအင်လုပ်ငန်းရိုစာတွန်နဲ့မြန်မာသိပ္ပံနှင့်နည်းပညာဝန်ကြီးဌာနတို့ကြားအခုရက်ပိုင်းမှာနားလည်မှုစာချုပ်လာလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။နျူကလ িয়ার စွမ်းအင်နည်းပညာပူးပေါင်းဆောင်ရွက်မှုနယ်ပယ်မှာနှစ်နိုင်ငံစလုံးကနိုင်ငံသားတွေအတွက်အကျိုးအမြတ်ဖြစ်စေမဲ့ပူးပေါင်းဆောင်ရွက်မှုတွေ၊နျူကလ িয়ার စွမ်းအင်ငြိမ်းချမ်းစွာအသုံးပြုမှုကနေသိပ္ပံနဲ့သုတေသနလှုပ်ဆောင်မှုတွေ၊စေဝါစိုက်ပျိုးရေးမွေးမြူရေးစက်မှုနဲ့စားသောက်ကုန်ထုတ်လုပ်ရေးကဏ္ဍထုတ်လုပ်မှုတွေအကြောင်းဆွေးနွေးခဲ့တယ်လို့မြန်မာဘက်ကပြောပါတယ်။2019ခုနှစ်မှာမြန်မာနိုင်ငံကလျှက်စစ်စွမ်းအင်24.4 ထရီလီယံဝက်ထုတ်လုပ်နိုင်ခဲ့ပြီး73.9 ထရီလီယံဝက်ကရုပ်ကြွင်းလောင်စာနဲ့10.5ထရီလီယံဝက်ကရေအားလျက်စစ်ကနေထုတ်လုပ်နိုင်တာပါ2009ခုနှစ်ကမြန်မာနိုင်ငံမှာ U235 20ရာခိုင်နှုန်းနဲ့အလုပ်လုပ်နိုင်တဲ့10မဂါဝက်အပေါ်စားရေတပေါင်းဖို့ပါဝင်မဲ့နျူကလ িয়ার သုတေသနစင်တာစွမ်းအင်အစာပြိုးမှုခွဲခြမ်းစိတ်ဖြာလေ့လာရေးတခွဲခံစေဘတ်3အလေးချိန်တူဓာတ်ဆင်ကွဲထုတ်လုပ်ရေးတခွဲခံဆီလီကွန်တက်ကြွစနစ်နျူကလ িয়ার ဆုံးဖြတ်ပစ္စည်းဖယ်ရှားရေးနဲ့မြေမြုပ်ရေးစက်ရုံတွေတိစောက်ဖို့သဘောတူညီခဲ့ပြီးနောက်လက်မှတ်ရေးထိုးခဲ့တာလို့သိရပါတယ်ခင်ဗျာ။နောက်ဆုံးပြောပြပေးခြင်းတဲ့သတင်းကတော့စကိုင်းတိုင်းမှာစက်ကောင်စီကဝေဟင်ကကောမြေပြင်ကပါလက်နက်ကြီးလက်နက်ငယ်တွေနဲ့တိုက်ခိုက်နေပြီးအရသာစစ်ဆောင်ပြည်သူတွေထိခိုက်မှုရှိနေတဲ့သတင်းပဲဖြစ်ပါတယ်။အရသာဆစ်ဆောင်ပြည်သူတွေထိခိုက်မှုရှိနေတဲ့သတင်းပဲဖြစ်ပါတယ်။အဲ့ဒီလိုတိုက်ခိုက်နေတဲ့အတွက်ခင်ဦးရေဦးလမ်းပိုင်းကိုအသွားအလာမပြုလုပ်ကြဖို့နာရပတိ Local Guerrilla Revolution Force ကအတိပေးထားပါတယ်။ရေဦးကနေခင်ဦးဘက်ထွက်လာတဲ့စစ်ကား၄စီးနဲ့ဆိုင်ကယ်တွေပါတဲ့စစ်ကောင်စီအဖွဲ့ဟာမူးတိမ်ချောင်းမှာကားနှစ်စီးရပ်ပြီးအနီးကပြင်ထောင်၄ရွာထဲကပြူတွေခေါ်လာတယ်လို့ဒေသခံတွေစီကသိရပါတယ်။ကြံတဲ့ကားနှစ်စီးကတော့ခင်ဦးဘက်ဆက်လက်ထွက်ခွာလာပြီးခွေးကုန်းနဲ့ကန်တဲ့အနီးမှာစစ်ကောင်စီတပ်သားတွေကိုစခန်းချကကားနှစီးကခင်ဦးမြို့ထဲဝင်ပြီးလမ်းတလျှောက်လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီပစ်ခတ်မှုကြောင့်အရက်သားဆစ်ဆောင်ပြည်သူတွေထိခိုက်မှုတွေရှိနိုင်ပြီးကန်တဲ့ရွာကဆစ်ဆောင်အမျိုးသမီးတဦးဟာကြီထိမှန်ထားတယ်လို့နရပတိအဖွဲ့ကထုတ်ပြန်ထားပါတယ်။ဒီနေ့ညနေပိုင်းအထိခင်ဦး၊ရေဦး၊တပည့်ရင်း၊မရက်ကန်၊ရင်ကြီး၊နမစတဲ့နေရာတွေကိုစစ်ကောင်စီဟာရဟယင်၅စီးနဲ့ဂျက်တိုက်လေရင်၄စီးအသုံးပြုကပြစ်ခတ်မှုတွေပြုလုပ်နေရလို့လည်းသိရပါတယ်ခင်ဗျာ။နားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ The Nation Voice နေ့စဉ်သတင်းနဲ့သတင်းဆောင်းပါးတွေပြင်သတင်းစုစည်းချက် Podcast တွေကိုလည်းတင်ဆက်ပေးနေတာမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ။